ကလအထူးတန်တမန်ဖြစ်လာမီရင်လက်ရှင်နာဝါထွား2023ကလေးကလက်လက်နေသောမြန်မာရေးကူလအတွင်းရေးမှူးချုပ်အထူးတန်တမန်ဖြစ်ထိုင်းဝင်ကြီးချုပ်ဟောင်းရင်လက်ရှင်နာဝါထွားခန့်အပ်လိုက်ပြီးဖြစ်သည်ဟုအေယာဝတီတွင်ဖော်ပြလာခဲ့သည့်ကူလသမဂ္ဂမှနိုလင်းဟေဇာဤနေရာတွင်အစားထိုးရန်မနာရန်လူရှာနေရသည့်အဖြစ်လဲအဆုံးတတ်သွားခဲ့ပြီးဖြစ်သည့်အဆိုပါသတင်းအားစစ်ကောင်စီမှချက်ချင်းလိုကြိုးဆိုလိုက်တော်လဲအမျိုးသားညီညွတ်ရေးအစိုးရကမူအဆိုပါသတင်းအပေါ်စိတ်အားတက်ကြွခဲ့တော်လဲသူမအကြောင်းအားကိုယ်ခဲ့ဖြင့်သူမအကြောင်းလိလာရဦးမည်ဖြစ်၍လောလောဆယ်ကြီးညာချက်မထုတ်သေးဟုပြောလာ၍စစ်ကောင်စီကအရင်ဥသွားခဲ့ကြောင်းအေယာဝတီကအာမလို့အာမရရေးသားလာခဲ့သည်ထိုသတင်းအပေါ်ဇော်မင်းထွန်းအားဆက်သွယ်မေးမြန်းရာအာနာသိမ့်ပြီးစဉ်ကတည်းကအေယာဝတီအမေကိုတခါမှဖြေချားဖူးခြင်းမရှိသည့်ခြင်းမှချက်ချင်းဆိုသလိုသတင်းကောင်းဖြစ်သည်ဟုပြန်ဖြေလာသည်အဖဲကြောင့်သတင်းကောင်းဟုပြောနိုင်သည့်အမေကိုအတန်ကြာစဉ်းစားပြီးမှကြည်ကောင်းလို့ဟုပြောသွားခဲ့သည်ရင်လက်သည်မြန်မာနှင့်တစိမ့်ဆန်သူတော့မဟုတ်2011တွင်တကြိမ်လာရောက်ခဲ့ပူပြီးထိုစဉ်ကသမရဖြစ်သူဦးသိန်းစိန်နှင့်နေပြည်တော်တွင်ငင်းရန်ကုန်သို့ဆင်းသွားပြီးဒေါ်အောင်ဆန်းစုကြည်နှင့်ပါတွေ့ဆုံခဲ့သူဖြစ်သည့်မြန်မာရေးလေလာတုံးတက်နေသူဒေးဗစ်စကော့မေတီဆန်ကသူမအားခန့်အပ်လိုက်ခြင်းသည်တမာယိုးကြမှခွဲထွက်လာသည့်လုပ်ရက်မျိုးဖြစ်ပြီးကုလအနေဖြင့်တကဘာလုံးမြန်မာရေးအပေါ်လေးကန်ထိုင်းမိုင်းနေမှုကိုမှောက်လံပစ်နိုင်အောင်အင်တိုက်အားတိုက်လုံနိုင်မီတန်တမန်မျိုးလက်တလောလိုအပ်နေခြင်းလည်းဖြစ်သည့်စစ်ကောင်စီနှင့်အာဆီယံကိုပါတက်လန့်တန်ချောင်းခေါက်လိုက်သလိုဖြစ်သွားစေမည်ရဲရင်ပြက်သားစွာရွေးချယ်လိုက်မှုဟုမှတ်ချက်ပေးခဲ့သည်တာဆင်နှင့်ရင်လက်ရှင်နာဝါထွားတို့မောင်နှမနှစ်ဦးစလုံးစစ်တပ်၏အာဏာသိမ်းဖြုတ်ချခြင်းခံခဲ့ရသူများဖြစ်သည်ထိုသတင်းအပေါ်သူမ၏ထင်မြင်ချက်ကိုမေးမြန်းရာသူမကိုယ်တိုင်မသိရသေး၍ဝမ်းလဲတာပြီးအံ့အားတသင့်ဖြစ်ရကြောင်းအကိုဖြစ်သူတာဆင်ရှင်နာဝါထွားသည်ဘိုးချုပ်ကြီးမင်းအောင်လိုင်းနှင့်ပုပ်ကိုရေးအရာယင်းဤသူဖြစ်၍ထူးခြားမှုရှိလာအောင်လုပ်နိုင်လိမ့်မည်ဟုမျှော်လင့်ကြောင်းပြောဆိုခဲ့သည်။သူမအပြောကိုကြည့်မည်ဆိုကမြန်မာအရေးအတွက်တန်တမန်ရေးအရာအဖြေရှာရဖို့ဖြစ်လာလင်ပင်မင်းအောင်လိုင်းတို့လက်ခံသည့်ဖက်ကဖြစ်လာအောင်တွန်းအားပေးသွားဖို့ရှိနေသည်ဟုမိမိအနေဖြင့်ယူဆမိပြီးလက်ရှိတွင်တော်လန်ရေးတပ်ဖွဲ့များကပြက်ပြက်တသားအောင်ပွဲခံနေခြင်းဖြစ်၍သူမအနေဖြင့်ထိုးသို့ဖြစ်အောင်ရည်ရွယ်ခဲ့လင်ပင်တောင်တက်ခီးတစ်ခုကိုတလန်းနေရတယ်လို့သာဖြစ်ပေလိမ့်မည်။ကချင်လွတ်လပ်ရေးတပ်တော်သည်မြန်မာတရုတ်ကုန်သွယ်ရေးမြို့၅မြို့ထဲတစ်ခုအပါအဝင်ဖြစ်သည့်လွေကျဲမြို့ပြင်ရှိမဟာပြူဟာကျသောစစ်စခန်းကိုယမန်နေ့ကသိမ်းယူနိုင်ခဲ့ပြန်သည့်ထို့အတွက်ဗန်မော်လွေကျဲလမ်းကိုအပြီးအပိုင်ထိန်းချုပ်လိုက်နိုင်ပြီဖြစ်သည့်ကရင်အမျိုးသားတမကဤတပ်မဟာ၅နှစ်ပူးပေါင်းတပ်များသည့်ဖာပွန်ရှိခလာယာ၁၉နှစ်လက်နက်တိုက်ကိုသိမ်းယူနိုင်ခဲ့၍စစ်တပ်ကင်းစင်သည့်မြို့ဖြစ်သွားခဲ့ပြီဟုတရားဝင်ကြေညာခဲ့ပြီဖြစ်သည့်ထို့သောအခြေမလဖြစ်လာနေမှုများကြောင့်စစ်ကောင်စီသည်စစ်သားစုဆောင်ရေးအားရင်းတို့ပြောထားသလိုတကြံအကုန်ထိမစောင့်နိုင်တော့ဘဲပထမတုတ်တနီတန်းကိုစတင်ဖွင့်လှစ်လိုက်ပြီးဖြစ်သည့်ဗိုလ်ချုပ်ကြီးများကရင်းတို့၏တိုက်ခိုက်ခိုက်ရေးဝနေသောတပ်ဖွဲ့ဝင်များပင်အလဲလဲအပြုတ်ပြုတ်ဖြစ်နေချိန်တွင်ယခုမှပင်တနက်ကိုမြင်ဘူးတွေ့ဘူးချင်းရှိသောလူသစ်များအားမိတို့များအားကိုး၍မရဆိုသည်ကိုတည်ထားပြီးဖြစ်သည့်သို့သောရင်းတို့အားတာလွန်အင်အားဖြင့်လူလိုက်လုံးတဲ့စစ်စင်ရေးပုံစံတက်များရှိမှအတင်းတက်ပြီးဝင်လုံးခိုင်းရန်ရုပ်မှပတ်ဆက်စွာစီစဉ်ထားပြီးဖြစ်သည့်တော်လန်ရေးမဟာမိတ်များအနေဖြင့်ထိုတို့လှုပ်လာမိအရေးကိုပြင်ဆင်ထားဖို့သာရှိပေတော့သည့်ပြည်သူတို့၏ခုခံတွန်းလှန်စစ်မှုချအောင်ရမည်